တဲ့ပရိသတ်များရှင်အိဋ္ဌိယရဲ့လို့နာသားတမှုခေါ်ဆိုပြုကြတဲ့ကျမတို့မျိုးသမီးများဟာဝေးဖွားချိန်ကနေ7နှစ်ကျော်12နှစ်ကတောက်ဘူးတင်နဲ့ပြိုမြင့်တဲ့ရောဂီအရွယ်အဲ့ဒီကမှနေဆန်ရွယ်အုပ်လုံးသိမ့်လို့အပြိုပေါ်တစ်ဖြစ်လဲကလျာဏီအရွယ်နောက်10ကျော်8နှစ်အလွန်အလှနဲ့ခွန်အားဝင်ကြွားပြည့်စုံလာတဲ့အခါစမိတ်ချအလှဆုံးကြီးကုံမာရီရွယ်ဆိုပြီးတော့အရွယ်အလိုက်အခေါ်အဝေါ်တွေမတူညီကြပေမဲ့လေအမျိုးသမီးများအားလုံးဟာအနာဂတ်ရဲ့မိခင်လောင်းလျာများပဲမဟုတ်ပါလားရှင်